ိုင်ငံကျော်ဆွဲထက်စိန်ရွှေရတနာဆိုင်ရဲ့တိမ်မောင်8000ကျော်ကံထူးရှင်ရွေးချယ်ပွဲကြီးစတင်ဖွင့်လှစ်ကြောင်းချင်းညာအပ်ပါရခင်ဗျာ